ကျေးဇူးတော်ရှင်အဲ့ကမဟာပန္နိတမိုးကုတ်ဆရာတော်ဘုရားကြီးမရပူရမြို့မင်္ဂလာရိပ်တာဓမ္မယုံကြီးဘော့တွင်29ရက်3လ54ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောမိလျော့ခြင်းဘေးကြီးဆုံးတရားတော်ယန္တိမာဘဘေးကြီးမြို့ဆိုတော့မကြောက်ပါနဲ့ကွာမင်းတို့ကလည်းဘေးကြီးဆုံးရှိတယ်ကွာဘာလို့ဒီလိုလဲဘယ်လိုခါကြတာမှမိမိရဲ့ဘေးကအဆိုးဆုံးမရှိဘူး။ဘာရမလို့ဘေးကကိုယ်ကိုယ်အဆိုးဆုံးမရှိဘူး။အေးခန္ဓာကိုယ်ကြီးကတော့ဘယ်ခန္ဓာကိုယ်ကြီးကတော့အိမ်သက်ကြီးပဲလို့ခင်ဗျားပြောတယ်။လာပါရှိပါဆိုပြီးဝေဒနာတွေကအမှန်ကိုပေါ်ပြီးကြဘူး။အဲ့ဒါကိုကျွန်တော်တို့ကမိုးရေပြီးပြီကလာနေတော့ဒီငတ်လာနေလေညာငတ်မလာနေတော့မိုးမြေပုဂ္ဂိုလ်ဆိုတော့ဒုရလာကရုံးနဲ့မိုးလို့ရှိရင်ဒုက္ခဝေဒနာဖြစ်တယ်ဆိုရင်နောက်ကဒေါသဆိုတော့အကုသိုလ်လာပြီမိုးမြေတာဝေးရဒုက္ခနာမမရှိတဲ့ဒေါသတရားကလည်းအိပတိကလာပါရှိပါလို့ဝေဒနာတွေကပြောရခေါ်ရဘုရားကိုခေါ်ပြောရှင်များတော်ခင်ဗျားတို့ကမိုးလျော်တဲ့ဒုက္ခနေတော့တခါတော့ဒုက္ခဝေနာနောက်ကြလဲဓမ္မတွေကဒုက္ခလေးရောက်တဲ့ဆင်းဆင်းမပြေရလို့ခြင်းဆိုတော့ဒေါသနောက်ကလိုက်ဘုရားဝေနာလေးဆိုငြိလေးရှိလေးရလာပြန်တော့လဲဓမ္မတွေကလောဘနောက်ကလိုက်မိုးလျော်တဲ့ပုဂ္ဂိုလ်ကြီးရဝေနာတွေကဖြစ်ဖြစ်ပြောပါရဲ့တမ်းနဲ့ဒီတော့ဟာအများတို့မသာရပါနဲ့စိတ်လည်းမဆိုးကြပါနဲ့ဒီတော့ပေါ်ပြေရလို့မနေပါနဲ့စိတ်တွေဒီကားလို့ဆိုရင်ဖြစ်ပြီးပြတဲ့ဒုက္ခသစ္စာတွေပါပဲလို့ပြောနေတယ်ပြောနေတယ်ဒီလိုခေါ်ပြောပြီးဒီကားကနေရာကိုပင်နေဓမ္မတွေကမိုးလျော့သေးမိုးလျော့တဲ့ဘေးကပြင်းနေတော့ဉာဏ်နဲ့မရှိဘူးတော့မေ့တာပေါ့ပါပါမေ့လို့ရတော့သာပြေတဲ့ဒုက္ခနောက်ကဒေါသလိုက်ပြီးပါပါဒုက္ခနောက်ကလောဘလိုက်ပြီးပါပါဒါကဥပ္ပခာဝေဒနာလေးပေါ်လာကြတယ်ဉာဏ်ကိုကြိုက်ကြတာဥပ္ပခာနာမ်ပါဥပ္ပခာစားတာဥပ္ပခာပါပါအဲဒီဥပ္ပခာတွေပေါ်လာတာလေဒကာဓမ္မတွေကတရားတွေကတော့စိတ်တည်းဥပ္ပခာတွေကစိတ်တွေကဉာဏ်နဲ့မတ်တာပါပဲကြားတာမျှမတ်တာပါပဲနာမ်ကမြတ်မတ်တာပါပဲ။သာကမြတ်မတ်တာပါပဲ။ဆရာတော်ကဝင်းနဲ့ပေါ်ပြီးဝင်းနဲ့ကြောက်တာပါပဲလို့သူတို့ကမပေါ်ဘူး။ပြောလို့မပြောကြဘူး။ဘုရားပါရှင်ကလာပါရှိပါလို့ပြောတာခင်ဗျားတို့ကမင်းနေလိုက်ပြန်တော့မောဟကနောက်ကလိုက်လာတာပေါ့။ဒါကြောင့်ဘုရားတော်ကတော့ခင်ဗျားတို့ကဒီစီစဉ်ကြည့်ရအောင်ဒီသာပါလို့မင်းဆိုလို့ရှိရင်မင်းနေရတဲ့ဘေးကကြီးဆုံး။ဒီနေ့နေရာကိုမေဘောင်းတို့မြို့နေတဲ့တပေါင်းမြို့မှန်ပါပါဟုတ်လားမှန်ပါပါဘောဇံမြို့ကိုဆိုတော့ဝိနည်းစာကိုဖုံးမှန်ပါအခုဒီမြို့ရတဲ့တွေကသက္ကံနေရာတွင်ဘုရားရှင်နဲ့ရောပြီးဆုံးမဆုံးတာဒါညာကအဝိမေကပြည့်စုံနေတာတဲ့ဥပဒိကောဆိုတော့ဝိနည်းတွေကစုပါစုပါဆိုတော့မြို့တာကအဆိုးဆုံးမှန်ပါပါသိကြလားဒါကြောင့်မိုးရတဲ့ဘုရားအကြီးဆုံးဘုရားဆိုတာကိုကြောက်ဘုရားကပြောရတာတရားဓမ္မတွေပြည့်စုံနေတဲ့တပေါင်းတွေတပေါင်းတွေဆုံးမှန်ပါဘုရားမိုးရရုပ်ပဲဆုံးမှန်ပါအိမ်တော်ကြီးကတော့ဘုရားကြီးမိုးတယ်အဲ့ဒါလိုက်ဆုံးမှာပါဘုရားတခဏလေးဆုံးမှာပါပြန်ရနိုင်ပါသေးတယ်မှန်ပါအခုဒီမှာလေးဒီကားလေးဆိုရင်ရှင်ဝေဒနာသမီးကဒုက္ခပေါ်ပြလိုက်ဒုက္ခပေါ်ပြလိုက်ဥပ္ပခာပေါ်ပြလိုက်ဒါပါဒါဆိုမျိုးပါပါဗျာဒီလိုဝေဒနာမပေါ်လဲတော့ပါဗျာတော့တော့ဒီလိုကလည်းရှိပါရင်ရှိပါရဲ့လို့မပေါ်ဘူးလားပါပါဗျာတော့တော့ခင်ဗျားတို့ကဉာဏ်နဲ့ကကြောက်ပြီးဒီကားလားမရှိဘူးမှန်ပါပါမရှိဘူးတဲ့ကားကြတော့ဉာဏ်လုံးမလာပါဘူးဆိုတော့ဘုန်းကဒုက္ခနောက်ကဒေါသလိုက်ပါပါဗျာဒုက္ခနောက်ကလောဘလိုက်ဥဒ္ဒကဝေဒနာနောက်ကတော့မရှိနေတဲ့ပုဂ္ဂိုလ်မျိုးဟာလိုက်ဒါဉာဏ်ရမလို့မေးလို့ရတဲ့ဘေးကတခါလုံးနောက်ကလောဘရောဒေါသရောမောဟရောဆိုတာတွေကဒီလိုနှိမ့်ချက်နဲ့တရားသုံးပြီးကမေးလို့ရတဲ့သူတို့ရောက်လာပြီဘယ်လိုဆိုကြလဲဒုက္ခပါဘုရားအဲ့ဒါဘုရားရှင်ကလည်းပြောဘေးကဝေဒနာမေးလို့ရတဲ့ဘေးကြီးဆုံ
မဟုတ်ဘူးဟုတ်ပါဘူးခင်ဗျာအရင်ရတယ်လို့မင်းတို့ဆိုသေးတဲ့ကိုယ်ကိုစစ်ပြီးမကြောက်နဲ့ခင်ဗျာတို့အဲ့ဒီလိုတွေဒီဘာမှကြောက်စရာမရှိပါဘူးမေ့ရတဲ့ဘေးရုံးနာမတွေကဝင်နာတွေကခေါ်ပါရဲ့သားနဲ့မကြည့်ရှိတဲ့ဘေးမင်းငြင်းငြင်းရအောင်နေပြီးမေ့နေတဲ့ဘေးဟုတ်လားအဲ့တော့မေ့ရတဲ့ဘေးဒီဘုန်းကြီးဓမ္မတွေမှာအရှင်းဆုံးကြောက်စရာကောင်းတဲ့ဘေးသင်ခြင်းလေလို့သင်ကြားကြတာပါသင်ရလားဘာကြောက်စရာကောင်းဆုံးလဲမေ့ရတဲ့ဘေးအပြင်ကြောက်စရာကောင်းဆုံးလဲအဲ့တော့ဘုန်းကြီးတွေဒီနေ့တော့မှာမှန်ပါဒီနေ့တော့မှာဒါကြောင့်ဘုရားဓမ္မရဲ့မေရရဘူးပြင်းနေမှာသိသိနေမေရရဘူးပြင်းနေတဲ့ဘုရားဓမ္မရဲ့ဒေဝရောဒေါသရောမောရောဟုတ်လားမရဏမေယံလူတွေကဒီလနဲ့သုံးခုနဲ့ချင်းဘုရားကိုရဲ့နဲ့တပ်ပြီးတာကအပေလေးရသူပြောမှာပဲဆိုတော့သိနေသိနေတဲ့ဘုန်းကြီးရှင်ကြီးဘုရားဓမ္မကိုဖန်ပြီးကြည့်ကြအောင်မှန်ပါဘူးဒီလိုကြည့်ကြအောင်မပြောကြဘူးဘုရားဟောပါဒီလိုရရလို့ရှင်ဘုရားဓမ္မတို့ဘာမှမပြောပါနဲ့အစည်းဆုံးပေါ်ပေးတာမှသေတော့မင်းတို့ကလည်းအာဘဝသနာတဘဝတခါပဲသူသိကြတယ်မှန်ပါပါဘုရားဘုရားလည်းနေတယ်တခုပြင်းနေသူခိုးတဲ့ချိန်ဒီဘဝမှာသူသိတာပဲဒီချိန်လေးပါသွားတယ်တခါပဲမှန်ပါပါဟုတ်လားအဲ့တော့မင်းတို့ပြင်းတယ်ဆိုဒီမိလာမိတယ်ဒီဘဝမှာမွဲသွားတယ်ဒီမဒီဘဝအမွဲပဲရှိတာတန်ရာမွဲအောင်သူလုံးတယ်မေလိုရောဒီယုံနာဓမ္မတွေဝေဒနာတွေကဥပ္ပတ္တိကာလပြောပါရဲ့တန်းနဲ့ခေါ်ပါရဲ့တန်းနဲ့ဉာဏ်ကပါလိုက်နိုင်တဲ့နဲ့မေလိုရောပြိကာလသွားခြင်းလို့သွားစားခြင်းလို့စဖိုးဖိုးကြရတာဓမ္မတွေမျိုးကြတော့မေလိုရောကိုသိတော့ဘူးတဲ့အများတို့ဒုက္ခနောက်ကဘယ်လိုလိုက်လာတော့ဒေါသဒုက္ခဝေဒနာမရှိရင်ဒေါသနောက်ကလိုက်ဒုက္ခဝေဒနာမရှိရင်ဒေါသဒုက္ခဝေဒနာမရှိရင်ဒါဘုရားဓမ္မလေမေးလို့ရတာနဲ့ယံမှုသုံးရဝင်လာပြီမေးလို့ရတာနဲ့လည်းရောဂါမောဟဆိုတဲ့ယံမှုသုံးရဘုရားဓမ္မတွေတဏှာဝင်လာပြီမမေးရောဝင်ပါမလားအဲဒါကြောင့်ဒီယံမှုသုံးရကလည်းအဘာမှာအကြီးဆုံးသောခမည်းတော်ကိုတိုက်ချင်းဖြတ်ခြင်းနဲ့ဘဝများစွာပတ်နိုင်ဆက်နိုင်တဲ့တရားမျိုးအောင်ကြောအောင်လုပ်နိုင်တဲ့တရားဟုတ်လားဒီခြင်းကိုမျိုးမျိုးပြောင်းလုပ်နိုင်တဲ့တရားသုံးခုခမည်းတော်မေ့လာလို့ဝင်လဲရပြီမှန်ပါပါလို့ရတဲ့ခြင်းဖြင့်လို့မှန်ပါပါအဲ့တော့ကိုသူတို့ကဝင်လဲရောက်လာတဲ့ဆိုရင်ဘုန်းကြီးတော်ဓမ္မတွေပါတဲ့အပေရောကကောင်းမပြူနိုင်အောင်ရှိတော့မယ်မှန်ပါပါဒါကြောင့်ဒေဇာဝိညာဉ်မာရီမာရာဘာသာလုံးနဲ့မေးရတဲ့ဒီမတင်ကြည့်နေတယ်ပြန်မလားပြန်ပါဗျာဘာသာမမေးရမှာတော့လို့မေးလို့ရှင်ဆရာဘုန်းကြီးကမဆိုးလို့မှန်ပါဗျာသမယာတို့တဏ္ဍာန်ပေါ်ရတဲ့ဝေဒနာသုံးမျိုးကပေါ်တိုင်းပေါ်တိုင်းသမယာတို့ကသူတို့ကသိပါသိပါဆိုတဲ့အတိုင်းသမယာတို့ကသိသိပြီးတခါကနေပါမမေးပါနဲ့ဟုတ်ပါလားအဲဒီကောင်မမေးဘူးဆိုမှချင်းဘိင်္ဂရာဓမ္မတွေ၌မမေ့တာဘယ်လိုလုံးဆိုလို့ရှိရင်ပတ္တိဟုတ်လားမမေ့တာဉာဏ်ဘယ်လိုလုံးဆိုတော့တမာရိစီမမေ့တာပုဂ္ဂိုလ်ဒီကားလို့ဆင်ခြင်းဒီကြောင့်ကိုယ်ကောင်းအောင်ပြီတော့ကြောင့်အကျံကောင်းနဲ့မမေ့ဘူးဒီကြောင့်ကောင်းပါလာရင်ခင်ဗျားတို့ဒီတကံများလုံးဆန်းတော့မှာကိုမှန်ပါဘူးအဲ့ဒါအကျံကောင်းဆိုတော့ဓမ္မသင်္ကပ္ပါလည်းပါလာဒါကြောင့်ပတိသာတဲ့ပုဂ္ဂိုလ်ကိုမမေ့၊တမာရီရှိတဲ့ပုဂ္ဂိုလ်ကိုမမေ့၊ဝိရိယရှိတဲ့ပုဂ္ဂိုလ်ကိုမမေ့ဆိုတော့မင်းရင်ရောက်လာတာကိုမင်းရင်ဒီပါရောက်ဒါကြောင့်ဘာဓမ္မလို့မင်းရတဲ့ဒီဘေးကပြေးတဲ့မှာချင်းအစည်းဆုံးကြောက်စရာကောင်းတဲ့ဘေးဆိုရင်ရည်ကြီးလားဒါကြောင့်ဘာဓမ္မလို့ဘုန်းကြီးဆိုရင်တော့ဘယ်ဖြစ်ပါလိမ့်အဲမေရရတဲ့ကိုသိမယ်။ဘုရားရဲ့ပြည့်စုံခြင်းမရောမြင်နေမွေးခြင်းနေမေ့ပြီးမေ့ပြီးပါ။သိစမ်းသူဘုရားကငါ့မကြည့်ဆိုရင်ကြိုးပါလိမ့်မယ်။ဟုတ်လား။အဲဒီလိုကိုဘုရားနာမတော်ပေါ်မေရရတဲ့ကိုသိနေတော့ဘုလောဘဒေါသမောဟဆိုတဲ့ယံမှုသုံးယောက်ကမေရရတဲ့ပုဂ္ဂိုလ်မှာဖန်ရုပ်လို့ကောင်းပါဘူး။လောဘကရောက်လိုက်ဒေါသကရောက်လိုက်မောဟကရောက်လိုက်ဆိုတော့မျိုးတိတ်ကြပြီးပြန်မကြရဘူး။ဘုရားတော်သူတို့ပြတ်တာနဲ့ပါကြ။ဒါကြောင့်ငါတော်မှာလို့ဒေဝိကြီးဆုံးတို့
အင်းမေရတဲ့ဘေးကြီးဆုံးဆိုတာရင်းကြ။အဲဒါကြောင့်သာသမီးဒီအရေးကြီးတဲ့နေမျိုးဆရာဘုန်းကြီးကအရေးကြီးတဲ့စကားကိုပြောနေ။မှန်ပါပါဗျာ။အင်းဒါကြောင့်ဘုရားဝိရဒေကဝေရံဘေးကြီးကြောက်ရအောင်လုပ်မယ်။အေးအကြီးဆုံးကြီး။ဒီလိုမေရတဲ့ကံကြရာကအုံမဆုံးတာမဆုံးအပေဒီအမျိုးမျိုးနေရတာဒီသေးကြရ။မှန်ပါပါ။နောက်ဆုံးကနေရရတာလေ။ဒီလိုကြီးမလုံးမဲ့ဆင်းတဲ့အုံမဆုံးတာမဆုံးခြင်းဆုံးအပေဒီအမျိုးမျိုးနေ။မှန်ပါပါ။ဒါဒီလိုကြီးတဲ့အာဆရာဘုန်းကြီးကဒီလိုကြီးဆောင်ရမယ်။ဒီလိုကြီးဆောင်ရမယ်။ဒါရေးကြီးလုံးတဲ့ဒါရေးကြီးလုံးတဲ့ဆိုတာခင်ဗျားတို့သိချာကြစိတ်တမ်းမနဲ့ဆိုးလို့မှတ်ပါ။မှန်ပါပါ။အဲဒီကဒီရံရာရမရူပေကြောက်ကြအောင်လုပ်မယ်။မှန်ပါပါ။ဒီမျိုးရဲ့ဒီကကြောက်ကြအောင်လုပ်မယ်။တခြားတဲ့ပစ္စည်းတွေအဲဒီစီးပွားရေးတွေမဲ့တာဘုန်းကြီးတွေကအရင်ကြည့်အောင်။မှန်ပါပါ။ဘဝသနာစာရေးဘုရားသကားမြာလုံးတခါရင်အိုရင်းနာရေးတည်ရည်နဲ့ရောသေးပြီးတခါလာအပေဘေးတွေအမြဲကြီးတင်နေတယ်မဟုတ်ပါဘူးအဲဒီအမြဲကြီးတင်နေမှာဆိုရင်လည်းဘုန်းကြီးတော်ဓမ္မတွေဟာငါတော်ယေကြီးယနေ့ပြောမှာပဲမပြည့်ဘူးမပြည့်ဘူးဒီဓမ္မတွေဘယ်တင်ကုန်မှာမဲ့ဒီပြန်ပြီးတော့ယေကြီးပြည့်ဘူးမေရတဲ့ဘေးဆိုလည်းသာယေကြီးတဲ့ဟုတ်ကဲ့ဒီလိုတင်တဲ့ဆိုလို့ရှိရင်ဘယ်လိုမှပြုလို့မရသလို့မရအပေရောက်တာဟုတ်ပါဘူးပြုလို့ရလို့ရသေးတယ်အေးဒါကြောင့်မေရတဲ့ဘေးကိုမမေရတဲ့ဆင်းနဲ့ပြုပါဆိုတော့သတိကျက်ကျက်ထားပါခေါ်တိုင်းခေါ်တိုင်းဝေဒနာတွေကပြောပါလိမ့်မယ်အောက်ဆုံးကနာဘူးဆိုလို့ရှိရင်ဟောနာလားဝေဒနာတွေကလည်းဖြစ်ပြီးဖြစ်တာဆိုဒုက္ခသစ္စာလေးပဲဟုတ်ပါဟုတ်လားသူကလေးချမ်းသာလာတယ်ချမ်းသာတဲ့ဝေဒနာလေးပေါ်လာလို့ရှိရင်လည်းအင်းဒုက္ခဝေဒနာလေးဖြစ်ပြီးဖြစ်ဖို့ပေါ်လာပြန်ဝါဒုက္ခရောက်ဖို့ပေါ်လာပြန်ဟုတ်အဲ့ဒီကခေါ်တိုင်းခေါ်တိုင်းပတိကလေးသာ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 ပြောရခြင်းနဲ့မေရရတဲ့ကိုဝန်ထမ်းသေးရဲ့။ဒါကြောင့်မေရရတဲ့ကိုကိုသူ့နိုင်တဲ့ဆေးသည်ပတိကြီးကိုဆေးတော်ရှိ။ခြင်းရမေရရတဲ့ကိုကိုပဲဆေးနေကုန်မှာ။ဘယ်လိုပတိဆေးနေကုန်မလဲ။မေရရတဲ့ကိုကိုပဲဆေးနေကုန်လို့ဒီသာကြောင့်တတိပ္ပံရေးကြည့်တယ်ရေးကြည့်တယ်ဆိုတော့ပြောလာတာ။ဒီတော့ကြောင့်ရာဓမ္မတွေအသေးစားပြောတာ။ဟုတ်ပါဘူး။အဲဒီမှာမတမ်းမှရေးကြည့်လို့မှားနေတဲ့စကားဆိုရင်ရေးကြည့်ရ။ဟုတ်ပါဘူး။ဆရာတော်မရှိဘူးဒေလကျန်ကောင်မယ်ဆိုမှဖြင့်အင်းဒီရာဓမ္မတွေဇွန်းတော့မဟုတ်ဘူးသွားချက်ပါလို့မဟုတ်ဘူး။ဟုတ်ကဲ့။အဲဒီကြောင့်ဘေးကျန်မှာတော့ပြောလို့ဆိုရင်လည်းဆရာရေးကြည့်ရ။ဟုတ်ပါဘူး။ဒီဒါကြောင့်ရာဓမ္မတွေသမားတို့ကံတော်မှာဖြင့်ဘုရားသခင်ကိုယ်တော်နဲ့ကြည့်ရဟောတယ်မင်းတို့ကသတိမကောင်းရင်သာကွာတဲ့သတိကြားလို့ရှိရင်ဘယ်မသိမ့်ပါဘူးဟောပါမင်းတို့ကံတော်မှာရှုပ်ရမှတ်เสียတရားတွေကသိညာပါတယ်ဘုရားတွေကလည်းလာပါရှုပါလို့လည်းခေါ်ပါတော့ကွာဘာမလို့မှဘုရားရေခဲ့ရင်ဒီနေ့ကြီးဝေဒနာသံယုံမှာဟောလိုက်တော့ဆိုတော့ဘဝတစ်ခုဆောက်ထားတယ်တရားစင်ညာပါလားသရုပ်ဒီသာရေစိတ်ချထားပါလားဘဝတစ်ခုဆောက်ထားတယ်သရုပ်ဒီသာဘယ်ကလာလာတဲကြခိုကြဖို့ဆိုပြီးကုသိုလ်ကြီးဆောက်ထားတဲ့ဇေယကြီးတစ်ခုပါလားအဲ့တော့ဒီဇေယကြီးဆိုတော့ကမင်းလာလဲတဲမှာပဲတဲပါလားဟုတ်လားမင်းလာလဲတဲမှာပဲဆင်းရဲလာရောတဲပါလားဘုံလာရောတဲမှာရောဒုံကနာတွေလာကြတာတဲပါလားဒါကြောင့်မင်းသရုပ်ဒီသာရေရခုဒီနည်းကသရုပ်ဥစ္စာတရားဆိုတော့ဆရာဓမ္မတို့ဘယ်လိုမတဲပါနဲ့ဆိုတော့ကောင်းလို့ရတယ်။ဒါကြောင့်နည်းကသရုပ်ဥစ္စာတရားမို့သင်္ခါရခန္ဓာကိုယ်ကြီးကလည်းသရုပ်ဥစ္စာဆရာကြီးပါပဲတဲ့။ဒုက္ခဝေငါလာလဲသင်္ခါရခန္ဓာကိုယ်ကြီးကလက်ခံဖို့ရှင်တယ်။ဒုက္ခဝေငါလာရောလက်ခံပါဘူး။ဒုက္ခဝေငါရောဒီဆရာကြီးရှိနေတာဒီဝေနာရီကမလာပါသေးနဲ့လို့တောင်းတကြုံကြတယ်တော့မရဘူးဒီခန္ဓာကိုယ်ကြီးကဆောင်းပြီးတော့ဝေနာဆိုတော့ဝေနာတွေရတော့အပြည့်စုံရောက်တော့မှာပဲဆိုတာသုံးချက်စစ်ချာပြင်မလားခန္ဓာကိုယ်ကြီးကဆရာကြီးနဲ့ဒီကရကဓမ္မတို့ခန္ဓာကိုယ်ရဲ့လာကြီးနဲ့ဝေနာတွေကခေါင်းကမင်းလည်းလာတွန်းဆန်းတော့လဲလာတစ်ဖေးလဲလာဆိုတော့လာခြင်းတဲ့ပုဂ္ဂိုလ်လာရနာမတူဘူးလားအဲ့တော့ဝေနာတွေကဖြင့်ရာဓမ္မတို့မလာပါနဲ့လို့ကြားလို့မရ
ဘာကြောင့်လဲခန္ဓာကိုယ်ကြီးအကြီးကျတူရဲ့ဆုတောင်းမိတူကိုမိခန္ဓာကြီးပြရပါဘူးဘာသတိဒိတာခန္ဓာကြီးပြရပါလို့လာတဲ့ဝေဒနာတွေကဒုက္ခဝေဒနာသမားကလာကျဲရကြတယ်ဒုက္ခဝေဒနာသမားရောဒုက္ခဝေဒနာသမားရောအဲ့တော့ကျွန်တော်တို့ကိုယ်ကဒီပြကြည့်ဆုတောင်းမိလို့ဝေဒနာလာကျဲတာဗျအခုတော့ဒီသံနဲ့လုံးနေနဲ့ဘာရမဘာခါရမလို့သိကြကြဘုရားလည်းခင်ဗျားတို့ဆူတော်မကြီးကိုဆရာဘုန်းကြီးအခုပြင်ပေးပြီတဲ့တဲ့ပုဂ္ဂိုလ်တွေဝေဒနာတွေကပြန်လာတဲကြလိမ့်မယ်ဝေဒနာတွေကလာတဲကြလိမ့်မယ်ဘုရားတို့တဲ့တဲ့ဝေဒနာတွေကိုပင်နဲ့ခင်ဗျားတို့ကအင်းဒါတွေဒီကားလို့ဆိုရင်မမြဲတဲ့ဒုက္ခသစ္စာတွေပါလားဒုက္ခဝေဒနာလည်းမမြဲတဲ့ဒုက္ခသစ္စာဒုက္ခဝေဒနာမမြဲပါဘူးအောင်ဇေယောင်နေတဲ့လူအများကြီးမလိုလာတော့တရားမှမရှိဘူးလေဟုတ်ကဲ့လားဘုရားပြီးဆောက်ကြတဲ့ဆိုမှဇေယသူကြီးကဟာရဟင်းဆောက်ကြတဲ့ဇေယကြီးလမ်းလေးကဆောက်ကြလို့ကျုံလို့တေးကြတာရှိတာပဲမတေးပါနဲ့ဆိုလည်းမရပါဘူးအများကြီးပါဆိုလို့ကျုပ်ကဇေယတော့သူတို့အာရုံဆိုင်နေတာဖြစ်တဲ့ကြောင့်တက္ကရာလိုရှိပြီငါဟာမဟုတ်ကြောင်သိတယ်ဆိုနေရင်မနေပါဘူးလူတွေကသိပါဗျာအေးဒါကြောင့်ခမောလေးခန္ဓာကိုယ်ရည်ကြီးတဲ့မှာဝေဒနာပေါ်လာလိုက်ဖက်ကြောက်သွားလိုက်ဝေဒနာပေါ်လာလိုက်ကြောက်သွားလိုက်အော်သရီရိတာရည်ကြီးဆိုတာပေါ်လာပါအဲ့ဒါကြောင့်အငြင်းစလာဆိုလို့ရတယ်မပြောပါနဲ့ဆိုလို့ပါအဲ့ဒါကြောင့်အော်အငြင်းနေပါဆိုလို့လည်းမရဝေဒနာရဲ့ဟုတ်လားမသွားပါနဲ့ဆိုလို့ရောမရဘူးညောင်းအော်ဒီဝေဒနာဒီကြားလို့ရှင်မပိုင်မဆိုင်တဲ့အနတ္တဒုက္ခသစ္စာပါလားဟုတ်ပါဘူးပြန်လာပါတယ်တော့ပါတယ်တော့အေးအနတ္တဒုက္ခသစ္စာပါလားလို့ညာလေးနဲ့မမေ့တဲ့သဘောလေးနဲ့ညာကြည့်လိုက်မယ်ဆိုလို့ရှင်ခမားတို့အနတ္တဒုက္ခသစ္စာလေးသိတဲ့မိုင်းညာလေးတစ်ခါတော့ပေါ့ပြန်ပါခင်ဗျားလေးလိုက်ရှာမနေနဲ့ခန္ဓာကိုယ်ကြီးရည်ရည်သာသာမျိုးဆောင်ကြည့်နေတယ်အဲဒီသောဝေဒနာလည်းလာနေမယ်ဒုက္ခဝေဒနာမလာဘူးလားအလတ်စားတစ်ခုတစ်ကြိမ်နဲ့ဒီကဝေဒနာဆိုတဲ့ဥပ္ပခာဝေဒနာရောတစ်ခုရှင်နေတဲ့ဒီကဒုက္ခဝေဒနာရောလာဝေဒနာကဒီမှာမျိုးနေကြမှာမဟုတ်ပါဘူးနေပါမလားနေပါဘူးဒီကလည်းဗျာအဲဒါကြောင့်ကမလာပါနဲ့ဆိုလို့တားလို့မရဘူးမသွားပါနဲ့ဆိုလို့ရှင်းလို့မရဘူးပြန်လာမလာပါနဲ့မသွားပါနဲ့လို့ရှင်းလို့တားလို့ရကြအဲ့ဒီဝိညာဉ်ခင်ဗျားတို့ပိုင်နေလားမပိုင်ဘူးမပိုင်ရနတ်ကအနတ္တဆိုတဲ့ဥစ္စာကြီးရတဲ့ရှင်တရားဓမ္မတွေမိမိနဲ့ကိုလုံးဝမဆိုင်လုံးဝမပိုင်တော့ကြောင့်မလာပါနဲ့ဆိုလို့မရမသွားပါနဲ့မပြတ်ပါနဲ့ဆိုလို့ရအဲ့ဒီဒုက္ခကိစ္စလာမဆုံးဘူးလားဟုတ်ပါဘူးအေးခင်ဗျားတို့ကဒီသနာကိုယ်ကြီးကနေညာနဲ့ကစောင့်နေသနာကိုယ်ကြီးကတော့ပြန်ဝေဒနာတွေမပေါ်ပါနဲ့ဆိုလို့မတဲလာပါနဲ့ဆိုလို့မရပါဘူးပြန်လာပြန်လာဝေဒနာတွေမကြောလာပါနဲ့ဆိုတဲ့ဓမ္မတွေဘယ်နည်းနဲ့မှမရနိုင်ဘူးလာတဲ့မှာပဲပြန်ပါအဲ့တော့ကြောင့်ခင်ဗျားတို့ဒီတခါကြည့်တဲ့ဒုက္ခဝေဒနာလာတယ်တခါကြည့်ကြလဲနားရတဲ့ကျင်းတဲ့ကြရတဲ့ဆဲရတဲ့ဆိုတဲ့ဒုက္ခဝေဒနာလာတယ်တခါကြည့်ကြလဲမြင်ရင်ကြားရင်စားရင်လေရရင်ဒီလိုလာမတဲဘူးလားအဲ့တော့ဒီဝေဒနာကအများတို့ကန္နာကိုကြီးဒီလမ်းလေးကဆောက်ထားတဲ့သတိပိတ္တရဲ့ကြီးကလားဆိုတော့ခန္ဓာကြီးသဘောကျအဲ့ဒီနဲ့ဒီလိုဝေနာတွေကဒီလိုချင်းနဲ့ချင်းလာမသိကြမြင်ကြမယ်။ဒါပြန်သူပြောရင်ပေါ်မှာသူပြည့်ရှင်ပြည့်မယ်ဆိုတာလေခင်ဗျားတို့ကစောင့်ကြည့်ကြည့်နေလို့ရှင်ချင်းဟုတ်လားဝေနာတွေကလည်းဆိုရင်ဓမ္မတော်တို့စောင့်ကြည့်နေတဲ့ပုဂ္ဂိုလ်မှာချင်းဝေနာသုံးမျိုးကအလဲနဲ့အပတ်နဲ့မလာဘူး။ဒီလူနာကျင်းမြော်လည်းနဲ့ပန်းလာပြီးကာလနေတော့ကြောင့်ဘုန်းကြီးဃာရမတွေဒီလာတိုင်းလာတာကိုလည်းသိဟုတ်လားပြက်ကြရောပွားတာကိုလည်းသိဝါပြက်ကြကိုလည်းသိဆိုလို့ချင်းခင်ဗျားတို့ဘယ်ပုဂ္ဂိုလ်ကိုအဲ့ခံခြင်းလေးကြုံအေးဘာကြောင့်လဲဆိုလို့ချင်းခင်ဗျားဘယ်ပုဂ္ဂိုလ်ဖြစ်ဖြစ်ဒီပြက်ကိုနေပါလို့လဲလာပါလို့လဲခေါ်လို့လာရှင်မလားမီလာဦးတော်ဆညာကလည်းသတိစရာပြည့်ဖြစ်တဲ့အတွက်သူတို့ကိုယ်ပိုင်ကိုယ်ပိုင်ဟုတ်တဲ့အတွက်နေခြင်းရဲ့ပေါ်ရရှိပါဘူး။ဒါကြောင့်ဝေဒနာလေးဒီကလို့ဆိုရင်ဘောဇနေရှင်ပြောတာပဲ။ပြည့်ခြင်းနဲ့ခြင်းကပြည့်ပါဘူး။ဒါပြန်တရားဓမ္မလေဒီပြတ်ပေါ်လာတဲ့လူချင်းတရားမှအမြင်နေမဲ့လူမပါဘူးလို့ဆိုတာယနေ့ဆုံးဖြတ်ကြချက်ပါ။ဒုက္ခဝေဒနာလာတယ်လေဒီပြည့်ပြန်သွားမှာလား။ဒုက္ခဝေဒနာလာတယ်ကိုပြည့်ပါဘူး။ဒုက္ခဝေဒနာလာတယ်ကို
ေးလာလို့ခင်ဗျားတို့ကဇယဆောင်လုပ်တဲ့ပြည်ကလာရင်တဲ့တဲ့ပုဂ္ဂိုလ်ယာယီပါလားတဲ့တဲ့ပုဂ္ဂိုလ်ယာယီပါလားအဲ့ဒါမျိုးလဲဘယ်မှမရှိပါလားမတဲ့ပါနဲ့ဆိုလို့မရဘူးမသွားပါနဲ့ဆိုလို့တားလို့မရဘူးအဲ့ဒီလိုဓမ္မရည်အညာလေးနဲ့ကြည့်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 နေမယ်ဆိုရင်ဝေဒနာလေးဖြစ်ဖြစ်မြင်ရဘူးမမေ့အောင်စောင့်ကြည့်နေတော့မြင်ရလိမ့်မယ်ဘုရားကလည်းအဲ့နေပြီးမေ့နေတော့ကျတယ်ဒီလိုပါဒီကမလားဘုရားရှင်ဘုရားဓမ္မတို့ဒီကသေးတယ်မေကြီးကြောက်စရာကောင်းဆုံးဘုရားအဲဒီမေကြီးရောဒီကြောက်စရာကောင်းဆုံးစဉ်းစားကြည့်သာတကစိတ်လုံးရဘူးလို့စဉ်းစားကြည့်သာမှမေကြီးရောဒီတက်လိုက်တာဘုရားတို့ပြန်ပြောတာစဉ်းစားသေးမုန်းနဲ့မြင်ရလေရာဘုရားပါဘုရားဘုရားဘာဝင်နေလဲနိဗ္ဗာန်မရောက်ပါလိမ့်မလဲဘုရားရာဇိဘုံပါပါဗျာဒီရင်ဒီရေးရောက်ကြအကောင်းဆုံးလို့ဆိုတာချင်းဒီသေးပါလားဟာမှန်ပါဗျာမေရတိုင်းဆိုတော့မောဟဝိဇ္ဇာပြန်နော်မမေရေးဆိုတော့တတိယနော်အဲ့ဒါကြောင့်ဒီဓမ္မတွေကိုတတိသေးရင်တို့ဓမ္မတွေမေရရဲ့ဘုံများပြန်လို့ချင်းချင်းဟုတ်လားကျေပါတောင်းတော်ပြည့်ပြည့်ကြီးရစာတော့ဘာတော့ကမောဟတွေစီမံလို့ခံရစာတော့မယ်ကျေပါဒီသေးချင်းတို့ယနေ့ရေးသည်ကြောပြီးကြတော့ဒီသေးမတင်စီနေဒီသေးပြီးရပါဒီလိုဒီလိုပါဆိုလို့ရှိရင်လည်းရန်တော်မီမိတ်ဆာနဲ့မရဘူးဝိညာဉ်ပေါ်လေစီတတိဆိုင်ဒီသေးမတင်ဘူးပြန်မလားပြန်ပါဘုရားဝေဒနာပေါ်ရင်ဒီတိဆိုင်ဒီလေးသင်လေရဘုရားအေးဝေဒနာပေါ်ရင်ပေါ်ရင်ခင်ဗျားတို့ကသိပြီဆုံးမပင်သတိပညာနဲ့သာရှိသိနေလေချင်းမေ့လျော်ရဲသေးတက်နိုင်လေရဘုရားဒီမတင်တဲ့ပုဂ္ဂိုလ်ဒီအန္တရာယ်ချင်းအန္တရာယ်ချင်းသာဒီနိဗ္ဗာန်မဲ့မင်းတို့ဆိုဒီတစ်ခုကိုတန်မြာဘေးကကျင်းသွားတယ်ဆိုတာပတိကြီးကိုဆင်းနေကြည့်လိုက်ရင်တန်မြာဘေးကကျင်းမှန်ပါဘုရားပြန်ပါဗျာ။ဒါကြောင့်တတိယရဲ့ဆင်းတဲ့ဓမ္မတွေမိရရဲ့ဘေးကိုကုပြမယ်ဆိုလို့ရှိရင်တန်မြာမှာလာရတဲ့ဖြစ်တဲ့ဥပိ္ပနာဘေးသေးသေးဆင်းရဲဘေးတွေဖြူပြီးအကုန်ကျင်းရတဲ့နိဗ္ဗာန်ဆိုတာမရောက်ပါစေနဲ့လို့ထူတောင်းလို့ရမယ်။မိရရဲ့ဘေးကမပြလိုက်ရှင်သေချာရောက်နေပြီဗျ။အဲ့ဒါကြောင့်ဘုရားရှင်ကခန္ဓာကိုယ်အလံလေးကိုဆောက်ခဲ့တဲ့သရီးရီသာရဲ့အကြီးဆုံးသိချာမှတ်ပါဘုရားဘုရားပါပါလေဝိညာဉ်ရဲ့ရေရယ်ပုဂ္ဂိုလ်မဆိုလားမသိဘူးလားမင်းနဲ့ဒီကဒုက္ခဝေနာဘုရားအာတိကျေနဲ့ဒီတဲ့ဥပ္ပခဝေနာဘုရားကံကားနဲ့ဒီတဲ့ဒုက္ခဝေနာလာမှာတယ်ဟုတ်ကဲ့လားအဲဒီလိုလာတဲ့အခါကျတော့ချင်းအင်းသူတို့ဒုက္ခဝေနာလာတာပဲသူလည်းမမြင်ဘူးဒုက္ခဝေနာလာတာကဘုရားဥပ္ပဒါဝေနာလာရတော့ဒီဘုရားကူကဘုရားကူကဆိုပြီးဒီကလာခင်ဗျားတို့မမြင်ရဲဟုတ်လားဒုက္ခသစ္စာမမြင်ရဲဒီလိုတဲ့ဒုက္ခသစ္စာကဘုန်းကြီးတွေဓမ္မတွေအညာနဲ့ကြည့်ပြီးဒီကလာနေကြမယ်ရှင်ဖြင့်ဒုက္ခဒုက္ခသစ္စာရှိတဲ့ညာမကသစ္စာညာဆိုတော့တတိနဲ့ပြောပြီးတာအဲဒီတော့တတိပညာကြီးတဲ့ဆင်းနဲ့ကြည့်လိုက်တော့မေးလျော်တဲ့ဘေးကျိုးတော့တင့်ကြရရှိသေးတယ်အဲဒီတော့မေးရတာဘုရားတောင်စောင့်နေလို့မရှိတော့မေးရတဲ့ဘေးလက်တဲ့ဆက်လို့ရှိရင်ယခုတတိပညာဆေးပြီးတော့မိုက်ခင်ပြီးတော့ဆေးတာဝန်းများတောက်ပြီးသားဖြစ်လာတော့ကြောင့်1500ကိလေသာနာတွေကအဆုံးပြောက်ဒီလိုကနာပြောလို့ရှင်နိဗ္ဗာန်ရောက်တယ်ဆိုတာပြောလို့မလို့ဒီလိုကနာပြောဖို့ပဲရည်ကြီးတယ်ပြောက်ပလားပြောက်ပါဘူးဒါကခင်ဗျားတို့ခဏကပြောတဲ့အစားမိရရတဲ့ဝေလုံးဝမတင်မှပြောက်မှာပြန်မလားဒါကြောင့်ဓမ္မတွေအရေးကြီးပြောနေရတယ်အရေးကြီးပြောနေရတယ်ဆိုတာဒါကစိန်ကောင်းကောင်းကြီးကြီးပြောပါဘူးဓမ္မတို့မမေ့ကြပါနဲ့သူကြီးပြောက်ကြကောင်းလို့လို့ရောက်ရှင်းနဲ့ကြည့်ရမယ်အေးဒီလိုရောက်ရှင်းနဲ့ကြည့်ရလိမ့်မယ်ဒီလိုရောက်ရှင်းနဲ့ကြည့်ရလိမ့်မယ်အဲ့တော့ဒီလိုရောက်ရှင်းနဲ့ကြည့်ရတဲ့ဆိုတော့အော်တတိယဆံအလုံးလို့ဘုန်းကြီးကပါတာကိုဟာသူဂရိဓမ္မလေးလို့ဆိုဝေဒနာနုပါဒနာတတိပဌာန်းတယ်ပါဗျာပေါင်းလာတယ်အေးအမနာဘုဒ္ဓံတော်ပြီပါဗျာအမနာဘုဒ္ဓံတော်ပြီဒီဃာရမတို့အဲ့တော့ဃာရမတို့
ပန္နယာရောမှာလို့မရရောက်နေတဲ့ပုဂ္ဂိုလ်တွေရှိတယ်။နောက်ပြင်ဒုက္ခရောက်နေဒီမှာဒီမှာခန္ဓာလူကြီးတစ်ဖက်ပေါင်းနဲ့ဝေဒနာတွေတစ်ဖက်ပေါင်းနဲ့ဒုက္ခရောက်နေတာတွေဘူးပြင်နေတဲ့ပုဂ္ဂိုလ်တွေဟုတ်လားဘူးပြင်တဲ့ပုဂ္ဂိုလ်တွေကိုတော်ကြာပြည်ကြမိကြ။တော်ကြဥရမိတော်ကြနာရမိကြရ။ဒါကဘူးပြင်နေတဲ့ပုဂ္ဂိုလ်တွေအလုပ်ကိုရ။ဘူးနိဗ္ဗာန်ဝင်တဲ့ပုဂ္ဂိုလ်တွေဘယ်လိုဒီကကောက်ကံဘုရားကြီးပါပြင့်နေတာလို့ခံရကြတယ်။ဘာမကြကောက်ကံဘုရားကြီးအခုနိဗ္ဗာန်မှာမျောနေကြတယ်လို့နေကြတယ်။ဘူးမတင်တဲ့နေရာရောက်သွားတော့ဘူးမရှိတော့ဘူး။ဘာကြောင့်လဲဓမ္မတွေကလည်းဒီဘူးမတင်တဲ့နေရာတော့ဖြင့်ဘူးကြောင့်ခဲ့နေတာဘူးမတင်တဲ့နေရာမပိုးရင်မဖြစ်သေးဘူး။ဒါတော့ဘူးကြီးကပိုးဖန်ကိုယ်ရရမှာမဟုတ်တော့တတိရှင်နဲ့ခင်ဗျားတို့ကခုမှဘေးနာပြောက်မှာအခုဒီနေ့မကြည့်ရင်ဘေးဆိုတာနာပြောက်ပါဘူး။ဒါကြီးမဆိုးရင်ပြန်မူလား။ဘေးရင်လည်းရေကြီးပြောနေတယ်တရားရှင်ရ။ဟုတ်ပါဗျာ။ဒါကဓမ္မတို့ဘယ်လိုကြောက်ကြအကောင်းဆုံးလဲ။ဒီဘေးဆင်းနေခုမယ်။ဒီတတိရှင်ကဆင်းနေပြီးလိုက်တဲ့ကေ။ဘုရားသူသူတွေဒီမေလျော်တွေကတတိရှင်နဲ့ကုသွားလို့ဘယ်ဘုရားမဆိုတတိပ္ပံနဲ့ဘုရားဖြစ်သွားပြီးနိဗ္ဗာန်ရောက်။ဟုတ်ပါဗျာ။သတိဉာဏ်နဲ့တော့ဘုရားရှိကုန်ရှိပါဘုရားအကုန်တည်းဆဲအကုန်ကုန်တာအကုန်သိကြရတာပဲဘုရားဒါကြောင့်ဘုရားရင်ကုန်တတ်တဲ့ဘုရားရင်မစွန့်တဲ့တရားအခုဝေဒနာ అను ပါဏာသတိဉာဏ်တရားပဲဘုရားဒီနေ့သတိဉာဏ်ဒါကြောင့်ဓမ္မတွေကမြတ်လူကနာကိုကြည့်ဆရာကြည့်ပြနေတော့ကြောင့်တတိတော်ဘုရားဇေယျမှန်းကြည့်လိုက်ချင်းဖြင့်လုံနာတွေလာတာတော့ဖြင့်သိရပါပြီသိရတဲ့အခါမှာဒီလူနာလည်းဘယ်လူနာပါလို့ငုံဆိုလို့ချင်းအမြဲမနေနဲ့လူနာပဲလို့မှတ်ဒုက္ခဝေဒနာလူနာလာရအမြဲမနေတဲ့လူနာပဲဟုတ်ပါဘူးဒုက္ခဝေဒနာလူနာလာရင်တော့ဒုက္ခဝေဒနာလူနာလာရင်တော့အဲဒီလိုတော့လူနာရဲ့အမြဲမနေဘူးအမြဲမနေဘူးဆိုတော့ဒီနေရာမှာယခုနေလိုက်ယခုပြောက်သွားလိုက်ယခုပေါ်လာလိုက်ယခုပြောက်သွားလိုက်အဲဒီလိုဆိုတော့ဓမ္မတွေကဒီဘဝနေတတိသာပြီးကြည့်မြင်မယ်ဆိုလို့ချင်းဖြင့်မမေ့တဲ့ပုဂ္ဂိုလ်ဒီကားလို့ဆိုရင်တနည်းဝေဒနာတွေဘောင်းမလောက်လာတယ်ဆိုတာသိမှာပါပါပါဒီကောင်ကကြားတာဒီခန္ဓာကြီးကြီးကိုဒီဝေဒနာလာတာပဲမပြောပါနဲ့မဆိုပါနဲ့ဆိုလို့ပဲရတယ်အဲဒီကောင်ကကြားလို့ဆိုရင်ဒီဒီကဒီလောက်ဆောက်နေလို့ဒီဝေဒနာလာတာပဲဆိုရင်ဒီကြားလည်းမဆောက်ခြင်းဒီဝေဒနာတွေလည်းမဟုတ်ဘူးဟုတ်ပါပါဆိုတော့ရုပ်ဝန္နာရောမုန်းပြီးတာပါပါပါရုပ်ကြီးကဆရာကိုရပါပါဟုတ်လားရုပ်ကြီးကဆရာဝေဒနာကလူနာခဲ့ပြီအဲ့တော့ဇေယျရောလူနာရောမမုန်းဘူး။အဲ့ဒီမောင်းတာဒီနေရင်ညာပြက်လာမယ်။နေရင်ညာပြက်လာမယ်။အဲ့ဒါနေရင်ညီးလို့လာတော့နောက်ပြန်ဇေယျလည်းမဆောက်တော့ဘူး။ဇေယျဆောက်လူနာလာအောင်မှာပဲ။ဆိုတော့ဇေယျလည်းမဆောက်ခြင်းနာကရုပ်ပြင့်နေတာ။လူနာလည်းမလာစေခြင်းနာကနာမှုပြင့်နေတာ။အဲ့ဒီလိုဆိုတကယ်မှဒီမှာတခါရဲတဲ့တိုးတက်တဲ့မမေ့မလျော့တဲ့တတိရှိပြီဆိုမှရုံနာအပြစ်မမြင်ပါနဲ့ဆိုလို့ရသေးတယ်။အဲ့ဒီဘုရားပြောတာကဘုရားပြောတာ။အဲ့ဒီအရမတို့မေ့ရတဲ့ဘုရားလည်းဆရာကြောက်ကြအောင်ဆုံးမမေ့ရတဲ့ဘုရားလည်းမမေ့မလျော့တဲ့ဆွေဒီကလည်းဆိုလို့ရှိရင်ဒီအရမတွေကိုးစားရအားထားရအစ်စ်ပဲ။မဆိုးလိုက်ဘူးလား။အေးဆိုးလိုက်တဲ့ခါကျလို့ရှိရင်ဘုရားရှင်ကလည်းကြီးကရောဂနာပရိညာယလို့ခဏခဏဟောပါပါဟုတ်လားပါပါရောဂနာပရိညာယအရှင်ဘုရားဝေဒနာပေါ်တိုင်းပေါ်တိုင်းပန်းချာပြရတယ်ပါပါဟုတ်လားပါပါဘုရားရောမေနာသေးတယ်ဦးဝေဒနာပေါ်တိုင်းပေါ်တိုင်းလာရင်ဟောရတဲ့ဒုက္ခလေးဖြစ်ဖြစ်ပြီးဟောရတဲ့ဒုက္ခလေးပေါ်လာရင်ဖြစ်ဖြစ်သွားပြန်ပြီပါပါဟောရတဲ့ဥပ္ပခာလေးပေါ်လာပြန်ပြီဖြစ်ပြီးဖြစ်သွားပြန်ပြီလို့ဒီလိုလေးမျိုးဝေဒနာသုံးမျိုးကိုပိုင်းခြားပိုင်းခြားပြီးဒီကရပေါ်ရင်းပေါ်ရင်းမှာသိသွားမှာဆိုဒိဋ္ဌိရမေအနာသွာဟုတ်ပါဒိဋ္ဌိရမေယခုမင်းတို့ရှိတဲ့အခိုက်အတန့်အနာသွာအာသောပြင်သောရန်တာဒီဟောကြည့်ဖြစ်နေပါဘာတိုင်းပါဠိတော်ဟုတ်ပါဘလဝါရှိရာကောင်းတို့ဟုတ်ပါဘုရားရှိရာကောင်းတို့ဓမ္မတို့ဟောဓမ္မတို့ဓမ္မတို့ခမည်းတော်ဝေဒနာသုံးမျိုးခန္ဓာကိုယ်ရည်ရည်တော်ခန္ဓာကိုယ်ရဲ့ကြည့်ဒီဘက်ခန္ဓာရဲ့ကြည့်ဒီတော့အိမ်လိုက်ဝေဒနာသုံးမျိုးကမလာပါဘူး။အင်းဒီလိုဝေဒနာတွေကဟာ။နောက်လာတဲ့ဒီလိုဝေဒနာတွေဟာ။ဒီလိုဝေဒနာတွေကမလာပါနဲ့ဆိုလို့မရ၊မသွားပါနဲ့ဆိုလို့တားလို့မရ။မလာပါနဲ့ဆိုလို့လဲလာတာပဲ။မသွားပါနဲ့ဆိုလို့သွားတာ။အင်းဒီစိတ်ကြည့်လိုက်နေချင်းဒီမှာတွေကဘယ်မှမနေတော့ကြောင့်အနတ္တပါလား။
သူမပိုင်နိုင်ရပါမပိုင်ရင်မကားဘူးသူတို့ကအစပြောက်သွားတဲ့ကြောင့်သူဒီပြရတော့ကြမပိုင်တဲ့ဒုက္ခသစ္စာဆိုတာမှန်လေချင်းအဲ့ဒီလိုကနေရောညာနေနေရှိခဲ့တဲ့အခါကျလို့ချင်းချင်းအင်းတော်ဓမ္မရင်းနဲ့ဒီညာလေးကပဋိပညာလေးဥသိတဲ့ဉာဏ်လေးဖြစ်သွားကြမဲ့ရင်ဖြစ်ပါတယ်ရင်းနဲ့ပေါ်ဘူး။မဲ့ရင်ပေါ်လာတယ်ဆိုတော့တတိပါလာတယ်ကြ။တတိပြီးတော့ဆင်းနဲ့မဲ့ရတဲ့ဒေကုကြီး။အဲ့တော့မမဲ့နေရတဲ့ပုဂ္ဂိုလ်ရဲ့နေရာဌာနကနိဗ္ဗာန်။အဲ့တော့မမဲ့မရတဲ့နေရာတော့ဓမ္မရဲ့နိဗ္ဗာန်များကလာလည်းငြင်းချင်း။ဗာဉ္ဇဉ်ဉ္ဇရူဤနာဘိဇိဝေမောဘိဇိဝေတိကုံငိသောကပရိဒေဝဒုက္ခသောမနာသာဆိုရပူဆိုးတဲ့ဘေးတွေတော့အခုငိအဲ့ဒါကြောင့်ဓမ္မတွေတတိယဤဟူသောဆင်းနဲ့ပူရရဤသောဘေးကိုလာကြည့်ရမယ်ဆိုလို့ရှိရင်ခင်ဗျားတို့ဒီဘယ်နည်းမှမေးရတော့သူတို့သိညာဖြစ်တဲ့ဟုတ်လားအတော်လေးပါပြီဟူသောဘေးတွေဘုရားနာဘေးတွေလာနိုင်လေမလာရမရီသိကြည်များရင်တော့အာတရားရှိစီဟောနေလို့မလိုပါဘူးဒီလိုဆိုသူကြည့်ဆောင်နိုင်ရင်မသူတို့ပြစ်ပြီးမှာပါပဲဆိုတာဘုရားကလည်းသဘောကျဘုန်းကြီးကလည်းဒီတိုင်းမရရမရီကိုသဘောကျပြီပြန်မလားရောဝေဒနာပရိညာယလို့ဟောလိုက်တဲ့တိုင်းပါဠိတော့ကရောကျင်ပုဂ္ဂိုလ်ကြီးဝေဒနာယဝေဒနာနဲ့ပရိညာယပိုင်းဆိုင်ပြီဒုက္ခဝေဒနာလေးပေါ်လာတဲ့အင်းဖြစ်ပြီးပြည့်တဲ့စီခုံးတယ်ဒုက္ခဝေဒနာလေးပေါ်လာကြတော့ဥပေက္ခဝေဒနာလေးပေါ်လာကြတော့အဲ့ဒီလိုဝေဒနာတွေကလည်းသင်္ခင်သူပြည့်ပြည့်ပြည့်စီဆုံးတော့အာဒုက္ခရံဆုံးကြတာပဲလို့ပိုင်းခြားရတာပေါ့အဲ့ဒါဒုက္ခဒုက္ခသစ္စာပိုင်းခြားတာဆိုတာကြားပါဘူးဒုက္ခသစ္စာပိုင်းခြားတာဆိုတာတရားတော်တရားတော်မှကြားပါပြီဒါနဲ့ဒုက္ခသစ္စာပိုင်းခြားသာပဉ္စရိယမေသရောဒုက္ခဝေဒနာလည်းပေါ်တယ်ပြေဆုံးဒုက္ခမှာလမ်းဆုံးတာဒုက္ခဝေဒနာလည်းပေါ်လာတယ်ရခင်ပြေဆုံးတာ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 လမ်းဆုံးတော့အကြောက်ဒုက္ခရောက်တာပဲဒုက္ခဝေဒနာလည်းပေါ်လာတယ်ပြေပြေဆုံးတော့အကြောက်ဒုက္ခရောက်တာပဲဆိုတော့ဒုက္ခကြီးလမ်းဆုံးပါလားဒီတော့ကဉာဏ်ကြီးကြည့်ရတဲ့သောကံတံဒုက္ခသမိန်ဒီလိုများဘုရားကဟောတယ်မင်းရဲ့ဆိုဝေဒနာဒုက္ခလည်းမရှိပါဘူးတော့ဒုက္ခလည်းမရှိပါဘူးဥပ္ပခါလည်းမရှိပါဘူးဒီကေလန်းဆုံးတယ်ဒီဒုက္ခကိစ္စကလန်းဆုံးတယ်လို့ဘုရားကဟောလိုက်ကြတဲ့ဝေဒနာတန်ဖို့ပါအဲဒီတော့တို့ဒုက္ခကိစ္စကိုပိုင်းခြားပြရမယ်ဆိုတော့ယနေ့ကျင်ပိုင်းမှာတောင်းပြီးကလည်းပိုင်းတယ်လို့ဆိုရတယ်ဆိုတော့ဒုက္ခဝေဒနာနဲ့ဖြစ်ပြပြီးကြလားဒုက္ခလန်းဆုံးဒုက္ခဝေဒနာနဲ့ဖြစ်ပြပြီးကြလားဆိုတော့ဒုက္ခဝေဒနာနဲ့ဖြစ်ပြပြီးကြလားဆိုတော့အဲ့ဒါဒုက္ခလန်းဆုံးတော့ဒုက္ခအချက်မှာသွားရည်ရှိလို့အဲ့လိုပေါင်းချလိုက်ပါဘုရားဒုက္ခပေါင်းချတယ်ဆိုတော့ဒုက္ခအချက်မှာသူသွားရည်ရှိလို့ဒုက္ခလမ်းဆုံးပြီးပြီရှားမှန်တယ်ဒုက္ခအချက်ကိုဘာမှသူဖြစ်ရရှိလို့ဘုရားဟောတာကဓမ္မတွေဒုက္ခကလည်းလမ်းဆုံးတာပဲဆိုရင်ဉာဏ်ကပေါင်းချပြီးလိုက်ဘာကြောင့်ဒုက္ခသစ္စာပရိနိဗ္ဗာန်နဲ့ပေါင်းချပြရမယ်ဆိုတော့ယင်းကြီးကောင်းကောင်းကြီးပြောလားပြောလာဘူးလားအဲ့ဒါကြောင့်ဓမ္မတွေနေအမရဘုရားနဲ့နေအမရမဟာရှိရင်ဒီဘုရားတို့ဘေးလက်တယ်နေဆိုရင်တော့လဲလားအေးအမရဘုရားနဲ့အမရဘုရားတို့ဘာသာပြန်ဒါကမှလို့ယောဂီနာပရိညာယဒိဋ္ဌိရမေနာတော်တော့မမေ့ပါဘူးယောဂီမူတိဝေနာယဝေနာ၌ပရိညာယပဉ္စယေသိဟုတ်တော်သည်ဝေဒနာသာဟောတာဒုက္ခလံကုန်မေဟုတ်ပါဘူးဒုက္ခလံကုန်မေဒီကျမရှိတော့ဘူးဟုတ်ပါဘူးအဲ့တော့ဥပ္ပခာဝေဒနာလည်းပြည့်ပြည့်ပြည့်ဒုက္ခလံဆုံးတာတတိယဘာနဲ့ပြည့်ပြည့်ရှိတယ်ဟုတ်ပါဘူးအဲ့ဒီကတော့အော်ဒုက္ခကြီးလံဆုံးတာပဲဒုက္ခကြီးလံဆုံးတာပဲဆိုပြီးကြတာရောကျင်မှုကဝေဒနာယဝေဒနာနဲ့ပရိညာယဒုက္ခနဲ့လံဆုံးပြီးပဉ္စယီဟုတ်ပါသိခဲ့ပြီရှိတော့ဒိဋ္ဌိရမေယခုဘဝယခုခဏနဲ့ခင်ဗျားတို့ရှိကြခဏအနာဂေအာဂောကင်းတဲ့ရန်လာသည်ဟောကြည့်စမယ်။ဟုတ်ပါဘူး။ဒါတော့ဘုရားဓမ္မတို့ဘလောင်များဘုဒ္ဓံလေဆိုတာပြောလာကြ။အေးရမဏဘုဒ္ဓံလေအမဏဘုဒ္ဓံလေအဓိပ္ပာယ်ပြောနေတာပဲ။ဒါရင်ဘုရားဓမ္မတို့ခမရဒုက္ခဝေဒနာပဲလမ်းဆုံး။အေးဒုက္ခဝေဒနာပဲလမ်းဆုံး။ဒုက္ခဝေဒနာပဲလမ်းဆုံး။အဲဒီဒုက္ခ
လမ်းဆုံးတော်တွေအားလုံးဒီပြောပါမယ်ဖြစ်ပြည့်ရှိသည်ဩဒုက္ခသစ္စာဆိုတာဒုက္ခသစ္စာပိုင်းခြားပြီးရမယ်ဆိုဒါအဆုံးပြလိုက်တာပဲဒီလိုဆုံးပြရရှိသည်အဲ့တော့ဒီလိုအဆုံးဖြစ်သွားတာကဒုက္ခသစ္စာအဆုံးပြီးတဲ့အချက်မရှိတော့ပါဘူးလို့ပြတာကအဲ့ဒီနေရာဓမ္မတွေလို့ဒိဋ္ဌိသမီးအနာတော်ဆိုတာမေကသစ္စာမရတဲ့ပုဂ္ဂိုလ်ကိုအာသောကျင်းတာဘောရဒါကတော့မောဆိုတာအာသောလာသေးရဲ့အဲ့ဒီကိစ္စပိုင်းခြားပြီးသိတဲ့ပုဂ္ဂိုလ်ကြတော့ဒိဋ္ဌိသမီးအနာတော်ဒိဋ္ဌိသမီးရှိသေးခိုင်အထိုက်တန်တဲ့အနာတော်အာသောကျင်းတာရမ်းတာဒီဟောကြည့်သူဆိုတော့ဒါကသိရင်ဒီပြာမျိုးနားရလို့ဒီလိုများအထုတ်ဖြစ်မယ်ဆိုလို့ချင်းချင်းချင်းများလို့တသံများလုံးမိုက်မဲရှင်ဝေပြိစ္ဆာလည်းဇတ်ထုတ်ပါဒါနဲ့ပြင်းနိုင်ပြီးပါဘာသာပါအဲအမတားမအဘုဒ္ဓံနာဖြင့်ပြောလို့ကိုမဆုံးမအောင်တန်တဲ့တရားပဲဟုတ်လားအမနာတာနဲ့ရောဝေနာပရိညာယအရှင်ဘုဂဝေနာပန်းချတာဒီဘယ်လိုပန်းချရမလဲမတော်လို့မေးလို့ရှိရင်သုံးလို့ရှိအောင်ပြောမယ်ဒီကဒုက္ခရှိသေးရဲ့ဟောတာရင်ပန်းချနိုင်ပြီဒီလိုရှိပြတဲ့ဆုံးမတော်ကဘယ်များသွားသည်အေးဒါရင်ပြောက်ပြတဲ့ဆုံးမကုန်တယ်အဲ့ဒါကအဲ့ဒါပန်းချနိုင်တာကအေးအဲ့ဒီတော့ဘုရားရှင်ကမြေကြီးကဝန်တာချတယ်ရောဝေဒနာပရိညာယဒိဋ္ဌိရမေနာသွားကြတယ်ဒီလိုယခုပန်းချကြတယ်နော်လေယခုပြည့်စက်ကား၌အာရောကျင့်ကြွားပါဘုံကျင်းတာကိုရာလုံလောက်တာပေါ့ဘာကြောင့်ကျင်းနေလဲဆိုတော့ပန်းချနိုင်တဲ့ဉာဏ်ရောက်ကြတော့မဉ္ဉဏ်ရနေတဲ့ကအာရောကနာပြီးနေလို့ဒီဒိဋ္ဌိမေနာသွားတယ်ယခုကိုယ်ကနေအာဇောတရားကျင်းပါပြီကွာဆိုတော့ဘုရားကအာဇောတရားကျင်းပါခြင်းအကောင်းဆုံးပါဒီကမှညာရောက်နေတော့အာဇောတရားဆိုတော့လောဘဒေါသမောဟတမာသောဘဝသောဆိုတော့လောဘဒိဋ္ဌိသောဆိုတော့ဒိဋ္ဌိဝိညာဉ်သောဆိုတော့မောဟကလာပြီဘုရားခင်ဗျားတို့ကတန်ခါးတဲ့ဉာဏ်နဲ့ညီတော့ဗျာတန်ခါးတဲ့ဉာဏ်ကမဟုတ်တဲ့သစ္စာမဟုတ်လားဟုတ်ပါဘူးအဲ့ဒီမဂ္ဂသစ္စာလာတဲ့ကောင်ကအာသောနာရောက်ပြီ။အဲ့ဒါကြောင့်ဒိဋ္ဌိရမေနာသဝါတဲ့။ဒိဋ္ဌိရမေယခုကနာယခုဝါနဲ့အာသောအနာသဝါအာသောကင်းတဲ့ရန်တာဒီဟောတိဖြစ်နေကြတော့ကြွ။ဟုတ်ပါဘူး။ဘုရားကသင်္ချာဟောပြီ။ဒီလိုဘုဒ္ဓမာလာရဲ့အရမတ်ကဒီကကြောင့်ဝေဒနာကိုဖြင့်အေဥပတိကိုခေါ်ရင်းခေါ်ရင်းညီအစ်ကိုမေးမလို့ပါနဲ့။မေရီရတဲ့ဒီမသိနေပါနဲ့ဒီလေးတွေကလည်းပြေကဒီရန်ကြီးဆုံးတော်ပြေရလို့ဆရာဘုန်းကြီးကသတိပေးဟုတ်လားမေဒီကဒီရန်ဒီလေးကြီးဆုံးမဲ့ဆိုတာသဘောကျအဲဒါကြောင့်ဒီလေးရင်ကြီးဆောင်မေဘုရားရှင်နဲ့ပြောကြတဲ့ဘေးရဒီလေးပဲအပင်ကြီးမှာကျညာစွာနေကြရတာကောဒီလေးကနေနေကြရတာအမှုဝန်ကောင်းတဲ့ဦးဆောင်အောင်ရတာကောကောင်းဝေယူတော်ဒီကလာဟုတ်လားတန်မုံများမုံနဲ့ဇရာဒုက္ခကြီးနဲ့ကြုံရတာရောအာရိယဓမ္မအဲ့မှာမရှိနိုင်မပြေနိုင်တော့ကိုယ်မှကိုယ်မတော့ကိုယ်တန်ရင်းမှကိုယ်ပြင်မဲ့ရအောင်မသွေးနိုင်တဲ့ဘေးတင်တာတွေကောဒီမေရတဲ့ဒေသနာတွေကြုံရတာဒိဋ္ဌိရအဲ့ဒါကြောင့်ဘိနေယဓမ္မတွေနဲ့ဒီလိုကြည့်ဆောင်လို့ရှိရင်နိဗ္ဗာန်ဆရာရဲ့ကြည့်ကိုခင်ဗျားတို့အောင်ဝဲနိုင်ပါတယ်ဟုတ်လားအဲဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကဟောကြားကြဒိဋ္ဌိရမေနာသဝါကရဒိနာဝေဒနာနဲ့ပဉ္စသီလမှာကွာရဒိဋ္ဌိရမေနာသဝါရကာယကပြီတော့ဓမ္မထောသိလာလိုက်ပြီတဲ့ကာယကပြီတော့ဓမ္မကာယကကိုယ်ဆောင်လိုက်ဒီရာသီရိနာနောက်တာလာ၌ဓမ္မထောတဲ့နိဗ္ဗာန်ဓမ္မ၌မင်းတို့သိအောင်ရသည်ဟောကြည့်ကြည့်ဒီမှာလည်းမကြောက်နေတော့သီရနိဗ္ဗာန်သွားတာပဲ။ဒါဓမ္မတို့ဝိညာဉ်ကပိုင်းခြားပြီးကြမှာတဲ့အာဇောတို့ပြင်းမာတော့ကြ။အာဇောကင်းတော့ကိုယ်လူသာပြင်းမာတော့ကြရတယ်ဆိုတော့အေးမင်းသီနိဗ္ဗာန်ရောက်ပြီလားဆုံးပြေကြချာ။မင်းတို့သီရပြီဘယ်မှပြောင်းလို့သီရမဟုတ်ဘူး။အေးပြန်တဲ့နိဗ္ဗာန်သွားတာ။ဒါအာရှိပြောင်းလို့ကောင်းတော့အာရှိပြောင်းလို့ကောင်းပါတယ်ဓမ္မတို့။နုဘရာဒီလိုဒီတဲ့ပုဂ္ဂိုလ်ကြတော့ဘေပုဂ္ဂိုလ်တွေယူကြရမှာတော့ဉာဏ်နဲ့ကမျိုးတော့သင်္ချန်တော်ပြီးပြီးယူ
ဟုတ်လားသင်္ချာနဲ့သင်္ချာမှုတို့ဇင်သာရည်ကျက်တို့ဟုတ်လားမဟုတ်ဘူးလေနောက်ကြည့်ပြီးမရောက်တော့ဘူးကဘုရားရှင်ကအကုန်လုံးမြောက်ပြီးတဲ့ကာလအရိယာတို့ဘုံမှန်းတို့ရောက်သွားပြီဟုတ်ပါဘူးသင်ရောက်တယ်ဗျာဘုရားရှင်ကဘုံမြောက်သွားတယ်ဟုတ်ပါဘူးညာတော်ဘုရားရှင်ကဘုံမြောက်သွားပြီကွာဘုရားရှင်မေနိုင်ညာတော်ပြိနိဗ္ဗာန်ဆန်သွားတယ်ညာတော်ဒီနိဗ္ဗာန်မှရှိကြတယ်ဆိုတဲ့ဒိဋ္ဌိတွေတော့ဒီကွာအဲဒီဒေသာရောက်ပါပြီတဲ့ဒါကဓမ္မတို့အာငယ်ပြအာကျော်ပြရှိသေးတယ်ဘုရားရှင်ကမနံကောင်းတဲ့မောင်ရနေတယ်ဒါကြောင့်ဓမ္မတွေဒီဝေမာတို့မျိုးဒီကလည်းဆိုလို့ရှိရင်ခမရတို့ကိုခေါ်ပါလိမ့်မယ်ရတဲ့ဆိုရတဲ့နေရာခေါ်ပြီအဲ့တော့ရတဲ့ဆိုလက်ကကွာလက်ကမကွာနဲ့ဒီလိုရှိမနံကကွာခမရတို့ကလက်ကကြီးကွာတော့ရတဲ့နေရာဒီကပါကွာလက်ကမတော်ပါနဲ့လက်ကလေးရှိကြပါဦးအဲ့ဒါမိဘရေးတော်တဲ့လက်ပါမှန်ပါပါဒီလိုကနေတော်ပြီးဟိုဖြစ်ပြီးဖြစ်နေခင်ဗျားတို့ကမဟုတ်သေးပါဘူးရေးမိကြဟုတ်လားဒါလည်းကမနဘောကတော်ရမှာလေပေါ်နေကြအင်းဝိနာရေးပြဥမာပြည့်ပြဟဒီလိုဉာဏ်နဲ့ယူရှိနေလို့ရှင်လေဒီရားလေးကလည်းပျောက်သွားတယ်ပျောက်သွားတာလည်းဒုက္ခရောက်သွားတယ်အဲ့ဒီပန်းကြပြလိုက်တော့ဟောရားတာရားတာရားတာဆုံးတာမဟုတ်ဘူးဒုက္ခရောက်တာဆုံးတာအဲ့ဒီဒုက္ခဝိနာပန်းချမတွေ့ရဘူးလားအေးတခါတည်းကြားလာတော့ဉာဏ်လုံးလေးကြည့်ကောင်းတာလေကြည့်များစိုက်များမနေရောညာဟုတ်ကဲ့စိုက်ဘူးမနေလိုက်ပါနဲ့ဒီဝိနာလေးကြီးသာလို့ဆိုလို့ရှိရင်တခါလေညာကနေနောက်ကလိုက်တဲ့ဒီကခါလာသူကဘာရှိနေတော့ဦးလေးရှိနေတယ်ဘာလို့ရှိနေလဲ။အခုမြတ်ဝေဒနာလေးတွေကလည်းဆုံးဆုံးဒုက္ခဝေဒနာလေးပဲ။ဘယ်နဲ့ကသာပြင်းပြင်းတော့။အဲဒီလိုဝန်တာနေတယ်ဆိုလို့ရှိရင်ဝန်တာလုံးလေးကိုရဲ့ကျွတ်လိုက်တာ။ဟုတ်ကဲ့လား။အရာကြောင့်ကျွတ်လို့ရှင်ဒီကလမ်းဆုံးသွားတယ်။အေးဒုက္ခလမ်းဆုံးသွားတော့ဒုက္ခတန်ချာပြီးတာဖြစ်တော့လေ။ပန်းကြရတဲ့ညာလေးဝန်တဲ့ရောက်မလားဗျာအဲ့ဒါဒီလိုမြေနာကွာဖြစ်သွားပြီလားအာရောလာသေးလားမှန်ပါဗျာကာယကဝေဒဓမ္မတော်တဲ့ဤပိရိစားမဲ့နိုင်တဲ့နိဗ္ဗာန်ရောက်ပြီတေရာမဟုတ်ဘူးကွာနိဗ္ဗာန်ရောက်တာတောက်ပါဗျာတင်းမလားတင်းချမ်းတော်လေးလေးတဲ့အေရိယာဖြစ်သွားတာကအရိယာကိုတေရာဟုတ်ပါဗျာဆိုတော့ဓမ္မရီမမေ့လေးရတဲ့ဓမ္မရီကဒေလေဘုဒ္ဓမာလာဘုရားဘုရားနဲ့ဆိုတော့ယနေ့သုံးပေးရစာဝတ္ထကအဲ့တော့နာဘုရားသခင်ကိုလည်းညွှန်ပြရတယ်မှားချတယ်မှားတယ်မှားတယ်ညာရမလေးဘုရားသခင်ကိုလည်းကြည့်ပြီးပြိဋိဘံစံခံကြီးကြတာတော့ဘယ်ဘုရားအကောင်းဆုံးဟောရပါမလဲလို့ဒီစိတ်ကြီးမှန်ပါပါဘုရားကဟောတဲ့တရားတွေလည်းသုံးတယ်မှန်ပါပါအာရုပကယနာမကယကရိစ္ဆသမုပ္ပါဒပထမတယမစ္စကယဒုက္ခဏိကစ္စရောသုံးလို့ဆိုလို့ဘုရားရေဒီအဆုံးမဟောမယ်ဆိုတော့ငါကတော့ပြိဋိဘံစံမလာနာယူတိုင်းကြံတော့မှန်ပါပါအဆုံးမဟောလို့လည်းသိနေမှန်ပါဒါရင်ကအစုံရင်းဟောရအောင်ဟောမယ်။အဲ့ဒါပြိဋိဘံသံဃာဆိုတော့မလွန်ကြမ်းနိုင်လို့ဆံရလို့မှန်ပါပါ။ဟုတ်လား။အဲ့ဒီလိုတရားကိုလည်းကြီးကသိကူးလိုက်။ဘယ်တရားအကောင်းဆုံးသာပြီးဟောရတော့မလို့လို့ပြောတဲ့အခါကျတော့မှတတိယဤသို့တရားအကောင်းဆုံးမျိုးမှန်ပါပါ။ဒီမှာမေးရတဲ့ဘေးနိုင်တော့တတိယဤသို့သေးသည်တတိယရှိတဲ့ပုဂ္ဂိုလ်ဟာဝိညာဉ်မျိုးမဆိုမေ့ရလို့ရှိသေးတယ်။ဝိညာဉ်ပေါ်လည်းမမေ့ဘူး။ရုပ်ပေါ်ရောမေ့ပါဘူး။ရုပ်ပေါ်မှမမေ့ပါဘူးလို့စားတဲ့အချိန်ရောမေ့ပါဘူး။အဝတ်တဲ့အချိန်ရောအဲဒါမမေ့တော့တရားတော်မှတွေကသင်ဝိညာဉ်ရဲ့ဒေနာယုတ်တွေရောအရင်ဟောပြီးကြတယ်။အဲဒါတွေကအကုန်ပြည့်မြလို့ပဲ။အဲဒီဒီမှာရန်တွေကရန်ခံရလို့ဘုရားကိုယ်တော်မြတ်ကြီးကဝန်းနဲ့ဆက်ပြီးနိုင်ဝင်းလောက်ကျန်တယ်။မှန်ပါပါ။ဘယ်လိုလဲဆန်တော့မှာ။အေးငါဒီကရင်များလို့နာလေးကငါကတရားပါလို့ဟောထားတဲ့တရားတွေကိုတလုံးနည်းနဲ့ငါပြောင်းဟောမိတယ်။ဒါကြောင့်မြေကြီးကလည်းဘလောက်ကောင်းနေဆိုတာပြောလာတာ။ဘုမတော်ဘုရားရှင်ကဆံမဒီကလာအဆုံးမှာပြင်းပြီးဆံမအဲဒီမှာကိုရမေကြီးကဘလောက်ကြည့်အောင်ဒီတတိကြီးတို့ဆေးရေးကြည့်ပြီးပေးတယ်ဆိုတာဗလာဓမ္မတွေမဟာပြင်းပြီးဆံတာတုံးတာဒီတိုင်းလား။အနာရဏိဘိဝေယမာနိယံဝေဝရဓမ္မသင်္ခါရဗမာရိဏတန္တာရိကဒုက္ခေနိစေတဉ္စရောအန္တာငါတိုက်တွန်းပါ၏ငါတိုက်တွန်းနေရတဲ့မနောရေကြီးတိုက်တွန်းနေတဲ့ငါနောက်ဆရာပြောနေမှာမဟုတ်ဘူး
အနာရောအာမန္တရာမိသင်တို့အနာသိရှင်နေသင်္ခါရဝေဒနာဆိုတဲ့သင်္ခါရရုပ်ဆိုတဲ့သင်္ခါရတို့ကြီးဟုတ်လားဝေယရမစိတ္တိပြည့်စုံကွာရုပ်လည်းစိတ္တိပြည့်စုံတာဝေဒနာရောမတ္တပညာလေးရောအေးပညာလေးရောကြည့်ရသေးရောအေးအဲ့ဒီတရားတွေကပြည့်ပြီးပြည့်ပြတ်တာသုံးတယ်လို့မင်းတို့ဒုက္ခသုံးတယ်လို့သိချာမှဆန်းပါကွာသိချာမှဆန်းပါကွာတဲ့ဒါကသိကြီးအကုန်ဆုံးအောင်ပြန်ပါအဲ့ဒါဘယ်တော့ကျန်သေးလဲဘယ်မှာကျန်တော့အကုန်ပြည့်ပြီးပြည့်တဲ့တရားကြီးလို့အကုန်သုံးချုံလိုက်ပါကွာဒါကြည့်ရပါသေးတယ်မင်းတို့ဝိဇ္ဇာပြည့်တဲ့ငါရသင်္ခါရပြည့်တဲ့ဝိညာဉ်တွေလုံးနေပါနဲ့လို့ပြည့်ပြီးပြည့်တဲ့လူကမှလည်းဒီရားပေါ်လာလားပြည့်ပြီးပြည့်တဲ့လူကမှတ်ဆန်းပါကွာဟုတ်လားဘုရားဘုရားဒီလိုငါဒီလိုပြောနေတာဟန္တာတိတ်ကမ်းလို့ပြောလိုက်ဓာမီပရိနိဗ္ဗာန်ဆံဃာကြီးရဲ့ယေရုကံရဲ့ဝေဒုံမကံတဲ့နဲ့သင်္ချေသားတော်အမှန်ရာမီနောက်ဆုံးကြားမှာရရတာနာနောက်ဆုံးသိမှာမေကွာဟုတ်လားဘုရားအမှန်ရာကြီးရဲ့ရကမင်းတို့ဒီလိုငါဟောတဲ့တရားကလုံးနဲ့ပြောင်းဟောတဲ့ဘုရားတရားရှင်ဒီဘုန်းကြီးရဲ့ဘုရားဒီဝိဒိယံကြီးရှင်ဒီဘုန်းကြီးရဲ့နေရာကနေရဘုရားတရားကိုကနားရှိရဲ့လည်းမိုးလို့ကြားမှာတော့ဘုလို့တရားအတော်ကိုခေါ်တယ်လို့တပည့်တော်ကပြောပြီးပါသားအေးမေရဏကောင်းတော်ပါဘုရားတရားတော့သုံးပေါ်တာပါသုံးပေါ်တာပါတော့သုံးလို့ပြီးကြတာဟောတာပါရဲ့တိုင်းပါတဲ့နေရာတော်ကလို့သန္တာရံကြီးရာမဏေယျမိဘဝရဓမ္မသင်္ခါရသင်္ခါရဆိုတာတခြားမမနေနဲ့ယုတ်တို့ဝေဒနာတို့ပညာတို့စိတ်တို့ဟုတ်လားဗျာဒါတွေသင်္ခါရတရားဆိုပြတ်ကြယူလောင်ဆုံးတယ်လို့ဆုံးမကြီးဆိုင်တာဒါတရားတွေပေါ်လာတာပေါ်လာတာသိအောင်လို့စံပြီလို့ပြတ်တာဆုံးဟုတ်လားစံပြီလို့ပြတ်တာဆုံးတယ်ဒါကြောင့်ခင်ဗျားတို့ခဏခဏပြောတယ်သင်္ခါရသိနေတယ်ကောင်းလေးများဟိုမပူလိုက်သေးဘူးနဲ့အပေါ်ကျိုးလေးနဲ့ကြာလာတာခင်ဗျားတို့ရှိရင်လည်းကျိုးလေးနဲ့ဝုတ်ခဏကြာပါဘုံနဲ့ကြာခင်ဗျားတို့ရဲ့ရင်ချီကလည်းနဲ့ကလည်းပြေးချပါခင်ဗျားမလာရဘူးကြာလိုက်ကြာကြာပြီးပြေးတာပါတောင်းပြီးနေတာပြေးတာပြေးဒါဒီရင်းနဲ့လည်းတော့မယ်ဆိုတော့အကြလာပြီးအဲ့တော့တောင်းပြီးနေတောင်းပြီးနေတဲ့အခါကျတော့ဝေဒနာလေးပေါ်လာတယ်ပေါ်လာပြီးပြည့်သွားပါဟုတ်လားပညာလေးပေါ်လာရင်ပေါ်လာပြည့်သွားပါပညာလေးပေါ်လာရင်ဆုံးလို့ပေါ်လာရင်အဲ့တော့ဒီဒီတတိပဒံတရားလားဒါရီယဂိဥ္စံကြီးပဲကွာလေဘုရားရှင်ကနေကြည့်တာဒါရီယဂိဥ္စံကြီးပဲကွာလေအဲ့တော့ဘုရားဓမ္မတွေဒီလိုဒီတတိပဒံမျိုးကိုပေါ်ပြီးပြည့်တယ်ပေါ်ပြီးပြည့်တယ်ပေါ်ပြီးပြည့်တယ်လို့ကဆင်ရဲတော့ကနှလုံးသွင်းနေမယ်ဆိုလို့ရှိရင်ညံ့တယ်ဒါပေမဲ့မိမိတွေကလည်းဆိုရင်တယ်တမာရဆိုတော့ဒီမျိုးရတယ်ဒီလုံးဝမပြတ်နိုင်ဘေဒရာမလည်းစောင့်နေတယ်လို့ဟောတာ။ဘေဒရာမလည်းဘေဒရာမလည်းစောင့်နေတယ်လို့ဒီလိုမတင်တဲ့ပုဂ္ဂိုလ်ဟာတဲ့ဘုရားစောင့်လို့မလို့တော့ဘေဒမတင်တဲ့အချိန်မှာနေရဝန်တဲ့အချိန်ပြန်လာဘေဒကုံနေတဲ့အချိန်နေကံကိုဘုရားတို့ရောက်ခွေရာအချိန်လဲဆိုတာသိနေကြပါလားနားလည်ရလားဘေဒရာအန္တရာဏိတို့ဝေယာမဏိယမှုကိုဘုရားဓမ္မရှင်သာရအပမရိဏသံပါရိကဟောတာသင်္ခါရသင်္ခါရဆိုတဲ့တရားတွေကိုရဓမ္မကုညင်းဆုံးရှင်ပြုခြင်းမြင်တယ်လို့ရရှိကြကုန်တယ်။ဓမ္မတို့ကြောင့်တိမ်မေးငါ့ဤစေတရူညာတို့အပမရိဏမငဲမလျော်ရောတတိကြီးရဲ့ရှင်နဲ့တံပါရိကမင်းတို့ကြည့်ဆောင်နေပြီ။တတိကြီးရဲ့ရှင်နဲ့တော့ပြောင်းနေတာကွာ။မေးမလာပါဘူး။ဟဲ့ဘလောက်အားရှိကြကောင်းပါ့။အဲ့ဒါကဓမ္မတွေရောဒီဘုန်းကြီးကပြောရှင်းနေနေရမယ်။ဒီလိုဈေးနဲ့နေတော့ဘယ်လိုပြောက်လဲ။ဘယ်လိုလဲဘယ်လိုပုံပြောက်လဲ။အဲ့တော့မေရေဘယ်လိုပုံပြောက်သတိနဲ့ဈေးမှတော့ကတခြားကကြောက်စီနိုင်တာမရှိဘူး။မေရေလည်းဒီသတိနဲ့ဈေးနဲ့မှလည်းနိုင်မှာပဲ။မေရာကိုမမေးတာနဲ့ဖြောက်ရမှာလို့။မသိတာကိုသိတာနဲ့ဒီတိုင်းပေါ်ရဒီတိုင်းပေါ်ဒီတိုင်းပေါ်အဲဒါကမေရမလို့ဘယ်ကုံကုံနေကြည့်ရလဲ။၄၅ဝကာလပတ်လုံးဟောကြားခြင်းပြောအဲ့ဒီတရားတွေဟုတ်နောက်ဆုံးညီလုံးချုပ်တော့မမေးမလျော့လို့ပြင်ကွာတဲ့အဲ့ဒီတရားတွေကမင်းတို့သဏ္ဍာန်အကုန်ရှိနေတာပါပါ။ကျမ်းလားအဲ့ဒီတရားတွေမှာတော့ဝေဒနာကိုကြောက်ရွံ့ပြီးစိတ်ကြီးကြတာရှိတာဝေဒနာရှိလို့ရှိရင်ဉာဏ်ရည်ဒီသဏ္ဍာန်ရသေးပါမလား။အ
ဲ့ဒါကြောင့်ဝေနာကိုကြက်ကြက်စုပြုခြင်းဒီကားလို့ဆိုလို့ရှိရင်သေဖို့တန်တယ်လို့ဆိုဆိုရမြင်ရောက်ကြလားဒါကြောင့်ဝေနာရဲ့ကောင်းတဲ့တရားရှိလို့မရှိဘူးမရှိဘူးမရှိဘူးခင်ဗျားတို့အကျိုးဆင်းရဲတာကဘယ်နဲ့လဲဒုက္ခဝေနာလာပြန်တဲ့ခင်ဗျားတို့ကလောဘဆိုတဲ့တရားကအတိုက်ပြစ်တဲ့တရားကလိုက်ရတယ်သမ်းပါလေရှင်သမ်းပါလေလို့ရှင်ဒီသင်္ခါရေဆိုသင်္ခါရေဒေါသဖြစ်နေဟုတ်လားဖြစ်လိုက်ကြပါဘူးသံဃာရောသံဃာလေးတွေပါတယ်ဟောသံဃာလေးဒုက္ခဝေဒနာနောက်ကလူခြင်းနဲ့တဏှာလိုက်ပါတယ်သင်္ခါရတဲ့အခါကျသင်္ခါရလေးတွေပါတယ်ဟုတ်ပါဘူးစိတ်ကြည့်နေနေသင်္ခါရစိတ်ကြည့်သင်္ခါရကဒုက္ခဝေဒနာစိတ်ကြည့်ကြတာဒုက္ခတဲ့သံဃာလေးလူခြင်းနေနေသင်္ခါရလေးတက်ပြန်ပြောကြစမ်းသံဃာလေးလူခြင်းနေသံဃာရကဘာဝေဒနာတော့လူခြင်းကဘာလဲဒုက္ခဝေဒနာကတနာလိုက်ကံပြီးရတာပဲအဲ့တော့မေရရတဲ့ပုဂ္ဂိုလ်ဒီတနာလိုက်တနာပြီးတော့ဒုက္ခနေပြန်လားပြန်ပါဘူးသင်္ခါရလူလူသိကျက်လို့အဲ့တော့သိကျက်တဲ့ပုဂ္ဂိုလ်ကမေ့လို့သင်္ခါရသင်္ခါရဝေဒနာကိုသိကျက်ကြည့်ရမယ်ရှင်နောက်ကသိကျက်တဲ့သောကလိုက်ပြန်ဒါဝိနည်းအရမတို့ခင်ဗျားတို့ဒီသံသာပေါ်လာလေဟုတ်လားလူကြံလူလူမလိုက်နဲ့သိကျက်ဒုက္ခသစ္စာရှိခင်ဗျားတို့သိကျက်လူလူမလားဘူးနဲ့ခင်ဗျားတို့ခင်ဗျားတို့ဒီကားလို့ခင်ဗျားတို့ဝင်လာရဲ့ချုပ်ပြီးပြတ်တာပဲလို့ညာမဲလိုက်ဟုတ်လားအဲ့တော့ဘုရားဓမ္မတွေကလည်းဆိုလို့ရှိရင်တဲ့ဝေဒနာအကြောင်းကိုယခုပြောတဲ့အကြောင်းကိုအော်ဘုရားဓမ္မတွေသုခဝေဒနာရဲ့ဖြစ်တဲ့စုကဒုက္ခဝေဒနာပေါ်လာရောဒုက္ခဝေဒနာရောဖြစ်ပြီးရှိပါလို့ဆိုတာဝေဒနာပေါ်တိုင်းပေါ်တိုင်းခင်ဗျားတို့ကမရှိဘူးဆိုလို့ရှိရင်လည်းမသိလို့မရှိဘူးမသိလို့မရှိဘူးပြန်တော့ဝေဒနာကြီးတော့ဒုက္ခကျင့်တာခင်ဗျားတို့လောဘလိုဒေါသပဲအခုတော့မောဟဆိုတာဝိဇ္ဇာဒုက္ခကျင့်နေမှာဘာကြောင့်ဘုရားဓမ္မတို့တပူပြီးတော့ဆိုလို့ခင်ဗျားတို့ကျင့်ဝေးလို့လို့ဒေါသဒေါသမောဟဆိုတော့ဒုက္ခကျင့်နေလို့ဘယ်လိုမျိုးလဲအေးဒါကြောင့်ဘုရားဓမ္မတို့တပူပြီးတော့ဆိုမှတော့ဒေါသဒေါသမောဟပြီးတော့အပေကိုတရားတွေကိုငြိမ်းအောင်သောအောင်တတ်နိုင်တဲ့တရားရှောင်းကိုသိရလားသိရလားအေးဒါကြောင့်ဘုရားရှင်ကိုယ်တော်များရှိသည်အရိယမံသံဃာမိသာမတပူကြီးရဲ့ဆိုးကိုအယုံကြီးပေးဘယ်ကျိုးမှမေးတော့ဘယ်ကျိုးမှမေးတော့ဘူးဆိုတော့တပူကြီးရဲ့ဆိုးနဲ့မေးရတဲ့ကိုယ်ကမင်းတို့သတ်လို့ရှိရင်ကွာငါပြိဋိဘံဆံသွားလို့မင်းတို့ဘာဘူးရဲ့ရှိတယ်မင်းတို့ကိုယ်ကယန္တရာရဲ့အသွန်အောင်ပြီးကြလားမိဘမျိုးကတောင်းကမ်းလို့မင်းတို့ဆက်ရမှာပဲပြန်လားအဲ့တော့ဓမ္မတွေဝိညာဉ်ပေါ်တိုင်းပေါ်တိုင်းမမေ့မေ့ရဝိညာဉ်လေးခြင်းဟုတ်လားမေ့ရဝိညာဉ်လေးခြင်းဝေဒနာကြောင့်ဒုက္ခဝေဒနာပေါ်လာမသိလိုက်ဝိညာဉ်လေးခြင်းဒုက္ခဝေဒနာပေါ်လာမသိလိုက်ကြောင်းအဲဒုက္ခဝေဒနာပေါ်လာမသိလိုက်ကြောင်းဒါမသိတဲ့အခါကျတော့ဓမ္မတွေအတုခဏောက်ကလည်းသံသာတဲ့ရှင်လိုချင်တဲ့လောဘလိုက်တာသိရတဲ့ရှင်သိကြည့်တဲ့ကောလားအဲဒါမေ့ရတဲ့ခြင်းလေးဟုတ်လားအဲဒါကြောင့်မေ့ရတဲ့ခြင်းဒီကဒီရင်ဃာရမတို့ကြောက်ရအောင်လုပ်ပေး။ဒါကြောင့်ခင်ဗျားကဆရာပြောပြီးပြီးမိတယ်ကိုဘူးကနဲ့ဟုတ်လားပြီးပြီးမိတယ်ကိုဘူးကနဲ့ဒါကိုမျိုးလို့မေးနေတယ်ကိုရောအရင်ကဘုရားမအရင်ကဘုရားမေးလို့တောင်းနေမေးလို့တောင်းနေကဝေနာပေါ်တိုင်းပေါ်တိုင်းမသိတဲ့ဘုရားပြန်အကြီးဆုံးပေးတင်တာတော့ပြန်လာဒါကဃာရမတို့ဒီနေ့ဒုစရိကကိုလုပ်ပါအဲ့ဒါဒီဃာရမတို့ပြန်လာရသနာရှိတော့သနာရှိတော့ညောင်းနေများတဲ့ကြိုက်ကြဲဆိုတော့ဘာဝင်လဲအဲ့ဒီဒုက္ခဝေနာလေးအရိယဘုရားတရားဝတ်သိနေပြောင်းရတယ်ပြောင်းမှဒုက္ခဝေနာလေးကဒုက္ခဝေနာဖြစ်နေရှိသေးလားတောက်ပြတ်သွားသလားတောက်ပြတ်သွားတာဒုက္ခဖြစ်ရှိသေးလားတောက်ပြတ်ကြလဲသိတာလားအဲ့ကြောက်ပြတ်တာဒုက္ခဖြစ်ရင်ဒုက္ခသစ္စာတွေ့ရသင်သင်ရဒါကြောင့်ကြောက်ပြတ်တာကဒုက္ခသစ္စာတောက်ပြတ်မှန်းသိရတာအဲ့မဲ့ကသစ္စာလို့လာတဲ့အခါကျလို့ရှိရင်ဒီဒုက္ခကိုတောက်ချင်လာပြီရဲ့ဆိုတော့တဏှာလာပြီအေးရှိလို့ညာလို့ကရှိနေတော့တဏှာလာလို့လားဘယ်တဏှာမလို့ဘူးသူကသမုဒ္ဒေသစ္စာတွေ့တာအဲ့ဒီသမုဒ္ဒေသစ္စာတွေ့လို့ရှိရင်ဒကာဓမ္မတွေဟုတ်လားဘုရားကဘုရားနိဗ္ဗာန်ကဘုရားကဘုရားသမုဒ္ဒေသစ္စာကိုင်းနေနိဗ္ဗာန်ယခုဝါယခုခဏနဲ့နိဗ္ဗာန်ရောက်ပြီဆိုတော့ဘောလာဘူးဒါရင်
ဘုရားရေရနာလေးပန်းချတာကလားဒီဒုက္ခဝိညာဉ်လေးဒီကံခဏလေးကံနာမြဲနေတယ်ကလားဒီဒုက္ခအသေးစားမှလာမဆုံးဘူးအေးအဲ့ဒီကဒုက္ခဝိညာဉ်လေးရဲ့ဘယ်လန်းဆုံးဒီဒုက္ခဝိညာဉ်လေးဘယ်လန်းဆုံးအဲ့ဒီလန်းဆုံးမှာအဲ့ဒါပန်းချသေးဘူးပန်းချခံရတာကဒုက္ခသေးတာပန်းချနိုင်နေညာပဉ္စနိုင်တော်ကြောင့်သမုဒိယသေးတာကသမုဒိယသစ္စာသေးတာဟုတ်ပါဘူးအဲ့ဒါသမုဒိယသစ္စာသေးတော့ကြောင့်တဏှာမာတနာဥပါဒတနာမရှိတဲ့ဘဝတို့ဓာတုတို့ကရာမရဏတို့ထုတ်တာကညီရတာဖြစ်ပြီးသူရာဇေသစ္စာလေးကြိုတိုင်းနဲ့ဖြစ်နေတယ်ပြန်လားအဲဒီလိုပြင်တော့ကြတယ်